ฉิชายามอีเนียชวยนั้นเนาะเนี่ยอลังกอวุ้ยได้ด้วยปุ๊กขู่ยันด้วยตื่นตอตัวมากูรอดิมาเมียตะมูจีโดบิเนี่ยชวยนั้นเนาะมาจั่นชินนี่ได้ตูดิด้วยงากูรอใส่บุมิได้กูมันล่ะล่ะเอ็งชื่อสังกูรอเลยใส่บุมิดิรอฉันเอาอยู่เลยใส่บุจองมาอ่ะเท่าดอบลาวชวยนั้นเนาะกูต้อยอกอยู่ส่งกันไปไทมาชวยใส่จอมบ่กูบาเนี่ย เดี๋ยวแม่ดูจะดีวุ้ยยานะส่งเจ้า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 ตามูจิอ่ะเบย์กิ้งสาวตัวรอบีรอส่งยินดอมูลีน่าบาล ฉันเอาชีวิตนั้นออกมาจังเกิดฉันเอาเยอะชิดดูเฮียมาดีวีมินดมิจิด้วยสู้ยังปูบันนี่ครับอากูเชื่อไหมนั่นลงตาเยียดแทนแต่ยี่ปีอากูจะไปยังไม่หมดละแต่มูบลาวฉันเอาดาวน์ไปเสียตะคุชีก้าวลาบไปแต่มูจิแต่มูจิเปียต่อดาวน์ไม่เอาฉันเอาโยเจ็บบนตัวทั้งสองบ้านแต่มูบลาเนี่ย ช่วยแนนเอาตู้ชูพี่เนี่ยเปลี่ยนวิจารณ์เต้นสงสารมาแต่เรียนทูแล้วเนี่ยทีนี้เอาเช่นเปลี่ยนอะไรกันจะโน้มโยเชนแล้วเนาะกูอันยังสงต่อยเอาสงสารมาแม่น้ำมาดำมือจีจะโน้มโยเชนแล้วเนาะกูอันยังสงต่อยเอาสงสารมาแม่น้ำมาดำมือจีจะโน้มโยกูเลยดำมือเลยเป็นอะไรเนี่ยอดูไรไปกูจีเอาไหมแต่ที่วุ้ยอยากทำใช่ใช่ใช่อารมณ์ก่อนเลยเด้อต่อจ้า นี่เนี่ยเฮ้ยเนี่ยจวนสังกังกงตัวเลยไม่เห็นน้องโดนี่มางาโกรว่าหนีไปแล้วแต่พี่ก็เสร็จเล่มไม่รู้ว่าไม่เป็นไรเป็นไรล่ะจอมบ่เป็นไรโตโตเลยนั่นเป็นปงกังบุจ่อเย็นเวลาด่านเนี่ยเด็กว่าไอ้เชี่ยมันน่ะนั่นจะดูละแต่มูจิตีฮะสีดูรู้เรื่องตัวละกู งาโกรสิเอโรมูมูกวยตาเจ้าเดินโนตะดุยโกมีอองพันเดินโนเนนวยตะเมียกูอเมียนซงตุ๊ดติงปิยามิเปียมะลอพะวุรอจีแมละดอชินเมเมียเพียอีกอปิโลลิยพินงานดุยเอโรบูปอบ่าวลานไลจองมาเพีย
我明白了，慢慢来培养。哎，先生，忙什么那样的？咱屋里地下水多，一年老家子的，别点脏嘛培养。大米老生了，没大米的，小点了。小看对面家嘛，先明培养。哎，先生，过了明年，不得他们养阿龙，过年没收，哪里也收退购买卖先明培养。妈罗，都小点家不嘛，慢慢对面那家嘛，怕个米罗。对，妹妹罗阿罗啊，我也没我亏着的不，好子。 嗯，困了，对看着我吧，新妹妹。哎呀，就那没有这么一种，这真的看不来嘛了我。本来得看困了吧呀，当嘛阿爸的，新妹妹。哎，你这真的是的，那我这真的了，他妈的，好厉害，我表面上的。那过了没那差没，阿龙那个是。没有，我吧，新妹妹。 毛面对吧？下次为大人的生活怎么样？阿龙哥，这样没讲，心里怎么样？没有，没有，大伯伯啊。怕没有？阿姑说的，特别路面大嘞，但屋里地下水都没呢，俺先生过了来忙的嘛嘞，不如我开开的，人生对你也没得用了。 等你所谓的大怕的温柔，可把米粮打工吃，年数的路，骗你一个等你要的。过去年嘛，越南佬的苦劳，对枪水比，现在咱每年多多两笔，东路吃吃外婆。对，咱所谓，比面交杂的工业木匠，越南佬的苦劳，天南的也比怕的温柔。等米粮路嘞。 生意也怕个没了，我比的个没了。美国人最少数的路，别人没交是吧？个，俺先生过了年，不得他妈，来人过年了。别人听伢一路讲，看伢比的孬，怕个没了嘞，么路也咋路？单位厂商那些么，都得别孬。俺先生过了年，天南边伢一转，单位厂商那些批别了没了。 怎么了嘞？俺先生过了嘞，天天别人是一对，八万三元也没怕怎么了？八万也没怕怎么了？估计嘛，咱屋里地下水都难不得你了，不然明天早上没底薪没报价啊！你听下呗。谁吃不怕怎么了？怎么了？你还是真怕吗？ 俺老吧，这点土家话皮啊，虽然老嘛，不因没交多，俺身上过来那不得怎么样，三年怎么样路苗路，都得心里那张话皮啊。他没有到这里，俺那不能，俺老我走咖啡了，我呀。俺老吧也是这样，以前啊，因天天有老家的哟，天南我等有的，皮带贵。 男女嘛，对枪水嘛，没来一个。男女哦，一路去了没得人家玩的。他刚才说，他妈的，我们玩的呀，他去没了，没有三万的，走了，你莫找你去，没找他就不玩了。我一个，你找找，要我怎么弄？我这才回来的时候，今年也不赚钱，挣了不赚了，够寂寞了。 今年是个百元年年，明年那个阿龙，再交几月吧，不要。买那把不要了，今年没有小动物，苦心嘛，就都忙那年了吧，等我为阿哥我吃了，少点。买那把也是这样子，今年没有得新的，人家干老板了，等明年也新的哈，等现在过了六十八七十万，男的嘛，现在每年每年，黑马的为每年米啊，都要给点分，就贵了嘛。 咱屋里也装，这老装的。阿龙，我装要贵点些。没那么大嘛，你知道不？看到没有？看到没有？没时间嘛，你现在过着的呀，上下贵了。不啦，来来来。 Thank you.
ူးနဲ့ဟင်မာတိကြီးအမြတ်သွားတော့ဟာတင်ဝင်ရှုပ်လို့တက်မူးကြီးနဲ့ဒီရဲ့ဟင်ပြားကြီးတော့တင်ပြအပြစ်ကိုခံယူဖို့တည်းတတိမွေးထားပြီတာကျားစဝိတ္တရီကိုလွတ်မြောက်အောင်ကူညီခဲ့တဲ့တာတော်နဲ့သမီးတော်ကိုမကြည့်နိုင်ဘူးဖခင်မီးတော်မကြည့်နိုင်ဘူးဘာကြောင့်ဒီရာဇဝိတ္တရီကိုလွတ်မြောက်အောင်ကူညီခဲ့ရဲဆိုတာရှောက်တင်ညာစမ်းပါမှန်လားပါခမီးတော်ဗျာအိမ်ရှိဆံမောင်နှမနဲ့ဟေမာဒေဝီမင်းသမီးတို့ဟာဤရွှေနန်းတော်ရဲ့သွေးင်းချာတွေဖြစ်နေတာကြောက်ပါအကိုတော်ရှောက်တင်တဲ့အတိုင်းသူတို့ဟာသမီးတို့ရဲ့ရာဇဝိတ္တရီမဟုတ်တော့ရန်သူတွေလည်းမဟုတ်ပါဘူးကိုသွေးသားချင်းသွေးချောင်းစီးရမယ့်အဖြစ်မျိုးမကြည့်ရလို့အခုလိုကူညီလိုက်ရခြင်းဖြစ်ပါရဲ့ဖခင်တော်ဒေတီရဲ့လေခမီးတော်မျက်နာကိုအိုးမဲ့တုတ်ပြီးရာဇဝတ်သားတွေနဲ့ပေါင်းအောင်အသိဉာဏ်နဲလာကြည့်ကလားဟင်ဟဲ့အေးခမီးတော်အာခိုင်းရာဇရန်သိမယ်ဆိုတာမသိရောလားဟဲ့ခမီးတော်တက်ရင်လဲသိထားရင်လဲနေရမယ်ဘွားပါဗျာတော်နောက်တခါခမီးတော်ကိုအခံဖို့ချိုးစားရင်သမီးတော်နဲ့စားတော်ခမီးတော်ကိုယ်တိုင်အပြစ်ပေးမယ်ဟဲ့မောင်မင်းကြီးဟာယခုကိစ္စမှာမောင်မင်းရဲ့သမီးနဲ့ပတ်သက်နေတယ်ဆိုတော့မောင်မင်းနဲ့မကင်းဘူးဆိုတာသိပါလေစားဟဲ့ဘုံတော်ကြောင့်မလိမ္မာတဲ့သမီးလေးကိုတစ်ချိန်တခါသီးခံခွင့်လောက်ပေးတော့မှာဖြစ်ရာဤအရေးမှာဖះကျွန်တော်မျိုး၌သာလျင်တာဝန်အရှိဆုံးဖြစ်ပါတယ်ဖះကဲအမိန်တော်မှတ်မယ်အိရှိဇံကိုတော်လေးနဲ့တမူလေးတီဟာစီသူတို့နဲ့ပတ်သက်ဆက်နွယ်သူအလုံးကိုအပိသက်တုတ်တင်ရမယ်တမူဒေဝတင်းကိုငါကိုတော်တာဝန်ပေးတယ်အမိန်တော်မှန်လားပါရှင်မင်းမြတ်တစ္ဆာရောကံတမှုအဖြစ်ပြည့်တော်တာဝန်ကိုမပြတ်မကွက်ဆောင်ရပါမယ်လို့ဂရိပေးပါတမှုဒီရစီဘာလာပါမိန်တော်မူပါအင်ရှိဆံကိုတော်ဖြစ်ဟင်းမာဒေဝင်းမင်းသမီးကိုကယ်ခဲ့နိုင်မိမယ်ကြံရှိသူတွေကိုမကယ်နိုင်တာတော့စိတ်မကောင်းမိဘူးပဲဘာလာပါဒီလိုလဲအရှင်မောင်မောင်ရှိရရဒီလိုဆောက်ပါလေမင်းလေးပြာပါမန္လာပါအင်းရှိဇာကူအခုချိန်မှာရွှေနန်းတော်ကိုပြန်လဲတိုက်ခိုက်သိမ့်ပိုက်ယူဖို့အတွက်မဖြစ်နိုင်သေးကြောင်းပါဗျာဘရင်မင်းကျော်စွာဘက်မှာလက်နဲ့အင်အားလူသူအင်အားနဲ့ပြည့်စုံစွာရှိသည့်အပြင်တန်မှုဒိဗ္ဗရှိသည့်အတွက်ပြန်လဲတိုက်ခိုက်ယူဖို့အတွက်ခက်ခဲကြောင်းပါကျွန်တော်မျိုးတို့ဘက်မှာလက်နဲ့အင်အားလူသူအင်အားပြည့်စုံမှပါရွှေနန်းတော်ကိုပြန်လဲတိုက်ခိုက်သိမ့်ပိုက်ယူမှာဖြစ်ပါမှာဗျာ။သမူကြီးရှောက်ကျင်တဲ့တိုင်းဆိုရင်ကျူတင်ပြည့်စုံရပါရဲ့ခင်ဗျာ။ဒါကအကောင်းဆုံးဆက်လက်နဲ့အကောင်းဆုံးလုပ်ရင်းရရမှာဗျာ။ဒီဒီရင်းကြော်စွာရှင်းလင်းတိုက်ခိုက်နိုင်မှာ။သမူကြီးရှောက်တင်တာမှန်မိတယ်ကွယ်။ရွှေနန်းတော်ကြီးပြန်ရဖို့အတွက်ကျူတင်ပြင်ဆင်မှုများပြုလုပ်ရအောင်မယ်။မှန်လားပါအင်ရှိဆံကူတော်ဗျာ။ကျွန်တော်မျိုးတို့ခြေရွာစနဘုံမြောက်ကိုလှည့်လည်ယူ။ဘယ်ဘဲစရာကောင်းကောင်းကိုရှာဖွေရန်လိုအပ်ကြောင်းပါဗျာ။ဒါကောင်များပြုတ်လုပြီးမှာပါပြန်လဲတိုက်ခိုက်ရင်တင့်မြတ်ကြောင်းပါခင်ဗျာတမူကြီးစီစဉ်တာမှန်ပြီနတ်ပြမိုးတော့အလင်းရောက်တာနဲ့စကန်းနဲ့အာလုံးဖတ်ကြမယ်မှန်လားပါအင်းရှိဆောင်ကိုတော့ကျိုတင်ပြည့်စုံမြောက်ကျွန်တော်မျိုးပြုတ်လုထားပါမယ်ခင်ဗျာဟဲ့မောင်မင်းဒိဗ္ဗရှောက်တင်စရာရှိကရှောက်တင်စီဗျာမှန်လားပါရှင်မင်းမြတ်အင်းရှိဆောင်ကိုတော့လေးနဲ့တမူကြီးတရားစီသူတို့ကြည်ရခံပြီးလက်ရှာတော့လေညီရီနေရာမှာမတွေ့ရှိကြပါဗျာမှန်လားပါရှင်မင်းမြတ်အိမ်ရှိတဲ့ကိုတော်လေးနဲ့တမူးကြီးတရားစီသူတို့ဟာဤနန်းတော်အနီးတစ်ဝက်တွင်ပုံအောင်နေခြင်းမဖြစ်နိုင်ပါဝေးလာတော့နေရာဒေသတစ်ခု၌သာပုံအောင်နေခြင်းဖြစ်ပါသည်ရှင်မင်းမြတ်တဲမောင်မင်းတို့ညံပြင်းလာကြီးကလားဒီကိစ္စဟာအမိုက်ကစပြတ်သက်မီးလောင်နိုင်တယ်ဟမ်ငါကိုရောနဲ့တကွရွှေနန်းတော်ကြီးကိုတော်လံပုန်ကံမဲ့အရေးပဲအဲ့ဒီတော့ဒင်းတို့ရာဇဝတ်သားတွေကိုတွေ့အောင်ရှာပြီးရှင်းလင်းမှဖြစ်မယ်
มาละบาอาชีแม่เนี่ยจนเราမျိုးไถบ่ญานพี่อ่ะจ๋าบาเลยจนเราမျိုးไถบ่อาชีแม่เนี่ยนั้นเนาะอะตั้งเนี่ยเลยไปกาเวซ้อมชอบบาเมลูกรีติสาปิวบาเอ้กอมี่หมอมิ้นโนงาโกรอเม่งเนาะฉะเมดีเนาะยาซวยตาฤาโกอเปญซงไม่ตื่อตื่อออกชาต้องตินซีบ่าไม่เนาะญาตาเลยมาครับ ပါရသေးပါရသေးရကျွန်တော်မျိုးတို့မှာဣတိတိအားပြုတမ်းပါဘူးလက်ခံပေးတော့မှာဒါတို့ရဲ့တတိဝဏ္ဏကိုလက်ခံပါတယ်ပါတူပါတူပါတူဒါတော့ဒါတော့ကိုတခုလောက်မေးပြရစီမေးနိုင်ပါတယ်ရှင်အတူ ကားတော်ရဲ့တတိယဓာတ်ကညီတို့ညီပုံရလာလို့ဆိုတာရှင်အစ်တိပြပြီ။မှန်လားပါရှင်အစ်တိ။
ตะบี้တော့ဟာအင်ရှိတဲ့မင်းသားလေးနန္ဒသူရဖြစ်ပါလေဣဒါဟာသာခမီးတော့ဘယ်မင်းမြတ်မင်းကျော်ကဘေးရရှိမင်းသားဖြစ်ပါလေဟွန်းတကားတော့ဘယ်မင်းမြတ်ရဲ့သားတော်ဖြစ်နေတာဘူးတကယ်တက်ရှင်ရပါတယ်တကယ်တက်ရှင်ပါတယ်အဲကြောင့်လဲဆိုတာတပီးတော့မာရီကိုရှင်ပြပေးတော့မှာပါရှင်ပြတယ်တကားတော့မင်းသားလေးရဲ့လက်ထက်ကဒါဟာရင်းနှွယ်ပါတာဖြစ်တယ် ဒီရင်းရွယ်ပါတာဟာအဘရတိရဲ့ဖာခမီးတော်စီရင်ပြုလုပ်ထားတဲ့ဒါဖြစ်တယ်ဒါတဲ့တကာလေးတို့ကဘေကလာပြီးတော့ဘေကိုသွားကြမှာလေမှန်လားပါရှင်ရဲ့တိအမှန်တိုင်းပြောရရင်ကျွန်တော်မျိုးမတို့အင်းရောင်ရောက်ရှိခြင်းဟာနန်းတွင်လုံးချံမှုကြောင့်ဖြစ်ပါတယ်ရှင်ရဲ့တိမှန်လားပါရှင်ကျွန်တော်မျိုးတို့ဟာနန်းတွင်လုံးချံခံမှုကြောင့် ရည်ရည်တည်တာဘူးအခွဲလိုက်ထွက်ပြေးတင်းရှောင်းလာခြင်းဖြစ်ပါတယ်မလားပါရှင်အရှင်ရဲ့တည်တူရောက်ပြီးတော့မှအပြည့်ဆုံးရှင်းပြပေးတော့မှာပါပဲခင်ဗျာမောင်ကြီးဟိမတူကိုပြောပြချင်လို့ဆိုဘာပြောမှလဲမောင်ကြီးဟုတ်မောင်ကြီးလေဒီစကားကိုပြောဖို့အတွက်ဒီမှာဒေဝီကို ဆောင်မြော်နေရတာကြာလာပါတယ်။ဘာစကားလဲမောင်ကြီး။မောင်ကြီးလေဟေမာဒေဝီကိုပြောလိုက်ရင်ဟေမာဒေဝီကမောင်ကြီးပေါ်မှာစိတ်ဆိုးသွားမှာဆိုလို့ပါ။မောင်ကြီးပြောမယ့်စကားထဲမှာစိတ်ဆိုးတဲ့စကားပါလို့လားဟေမောင်ကြီး။အဲ့ဒါတော့ဟေမာဒေဝီပေါ်မှာမှုတည်ပါတယ်။တကယ်လို့လားဟေမာဒေဝီကမောင်ကြီးကိုစိတ်မဆိုးဘူးလို့ခရီးပေးရင်မောင်ကြီးပြောပါမယ်။ပြောပါမောင်ကြီးရဲ့ဟေမာဒေဝီကို မြစ်တာတက်ဝင်ချစ်ခင်နေတာကြာလာပါဘူး။အော်မောင်ကြီးရမယ်။ဟိမာဒေဝီမောင်ကြီးကိုစိတ်ဆိုးတာဗျာ။မောင်ကြီးလေဟိမာဒေဝီကိုမြစ်တာစင်မြစ်တာမှလည်းချစ်တာပါ။ဟိမာဒေဝီကိုတက်တလုံးပေါင်းသင်းသွားပါမယ်လို့မောင်ကြီးကြီးပြုပါတယ်။စိတ်ဆိုးရလို့မောင်ကြီးကိုဟိမာမပြောပါဘူး။အဲ့ဆိုရင်ဟိမာကမောင်ကြီးကိုစိတ်မဆိုးဘူး။ ဆိုင်ပါကိုတော့ခီးထွက်မယ်ဆိုတာတခြားမဟုတ်ပါဘူးတိုင်းသူပြည်သားတွေရဲ့လိုအပ်ချက်ကိုဖြည့်ဆည်းပေးဖို့ပါဒါပေမဲ့တတိဆိုတာပိုတယ်မရှိဘူးကိုတော့တိုင်းမိမှာပုံမှန်မှုတွေဖြစ်နေတာကြောင့်စသကြရကရုပ်ဆိုင်တင်ပါတယ်ဆိုင်ပါနဲ့နှမဲတော့ကိုတော်နဲ့အတူတက်မူကြီးတရားစီသူလည်းလိုက်မှာတမူကြီးတရားစီသူပါတယ်ဆိုရင်နှမတော်လည်းစိတ်ချပါတယ်ကိုတော့နှမဲတော့မနှက်မိုးတောက်တာနဲ့ကိုတော်
Maumin tiba. Maumin ha cuye jongjia zombuku. Hari nanti aje ma. Maumin ha tika aja zomeno. Malaba macamai. Macamai desa ganu kita dua. Macamai kaisi zomiao. Ada baby sampai bang. Maumin tiba. Cuy jongjia deh. Jongjia tu mula di tahun berapa? Cucuye mini bayi mino. Tiada taro esok minaku ye belum lada kau. Di tiap naya ha, cuye taro tundra adua berpiame. Pagi macam tu, di luar jangan sih mewah macam tu ada mah. Bayi min tu yang yulu jangan bukan macam sena ada mah piang. Malawa pagi mino, uji lo bayi min mian ni, lawan lo esok zaman minta nanda tulang macam piang lu bah, sena senjeng so song piang tu mu bah. Dino wa miba ga lene yire dino wa chine pide. Baga miya piya ma piyo ne. Hey, maumi diba. Malawa, meino cha ba ma chow. Eishi zan koro li ne tamu le diya si duro khayi twa le. Piya lama shi ao maumi ga tawin yuwa le. Diya ye ao mingi le. Maumi ngu chino ye tamiro so sanda ne. Tinggal lepas api. Malah apa macam ni? Biar dua tahun itu, cebu orang terasa apa melu keripu apa? Nampaknya hebat ini.
มองยี่เดียวมันเนี่ยพี่มันเนี่ยมูดเต่าตีนยาวด้านเนี่ยเอ็งเชื่อใจกูหรือเนี่ยขี้ช่วยอะไรมองยี่มองยี่คือว่ารูปแบบที่มาแล้วมองยี่เนี่ยเนี่ยข้าอยากจะแก้หน้าติดเป็นมองยี่รูดด้วยดาวน์สวัสดิ์เชียงใหม่มันมาแล้วมองยี่ก็เลยนั่นมาแล้วมองยี่ก็ส่งยังไงเขาเรียกมองยี่อะไรนั่นมาเรียกว่าปุ๋ยส่งยังไงมองยี่ขี้ตัวเล็กๆ นั่นมาเรียกจะมาอยู่ที่ไหนนั่นมาเรียกเสียงจ้าบ้างไหมเนี่ยบางทีอะไรนี่จะมาต่ออะไรสุดหรอก็คือว่าคุณจะใส่บ้านน้องบ้างไหมกูยังโน้ตมือเดียวด้วยอันนี้สุดละสองเรื่องเนี่ยปีเดียวเอ็งเชื่อใจกูเลยอะบางทีอุตส่าห์วิ่งจนที่อากูรับผิดเดียวบางทีอะปู่ยี่เดียวคิวใส่จูซามเลยแค่นั้นเองเอ็งเชื่อใจกูเลยว่าคิดตัวบุตรเป็นเส้นปีเดียวเสียเลย ไปดูสุภาพีมามินเด็กบ้างเอ็งเชื่อใจกูรอเนี่ยแต่มุติยาสีดูกูรู้จักนะมาเอาเมียมุขสักฮะไม่รับว่ามาเจ้าจีจะเอาเมียสามองจูดาร์เลยมาเอาเมียแกบ้างไม่รับว่ามาเจ้าจีจะเอาเมียอีโรจันสีกูเอ็งเชื่อใจกูรอเลยเนี่ยกูยังเอาแต่มุติยาสีดูกูรู้จักนะมาเอาเมียแกบ้างแต่พี่เลยเลี้ยงกูเอ๋มามินโอเลเวงโอจูเวงสุบิดาเตวูพี่เลยจ้ะ จะเอาเมียวเปลี่ยนสีจอมมาเปล่าเฮ้ยมองไม่ได้ปะมองไม่เว้ยแต่ยี่แค่ยี่ส่วนยี่เดียวเปลี่ยนก็ไม่ได้เฮ้ยจะเอาเมียวป้อสามีเราคุณเราดมุกบ้าเปล่าเอ้ยมองไม่ป้อสามุกจอมจู่ๆป้าเสร็จลงเลยป้าเสร็จลงว่าเป็นเลี้ยงเจ้าสามาโอ้ฮะเก่งไม่ชงเองต้องมีชาวเดียร์ยาสีโอ้ยเลยป้าเนี่ยชาวเดียร์มาเลยชาวเดียร์นะปีนะ มาเราชาวเดือนเนี่ยนะตาเราเนี่ยชาวเดือนนะช่วยนั่นดูด้วยเจ้าสิเมพิมอยู่ลูลาบ่าวเนี่ยเฮ้ตาเราเนี่ยต้องมีรู้เอ้เพื่อจะอภัยเจ้าสิวสั่งยาเราเอ้ยยาสูบตามมาพิชิตีโนยะสกาวยัดเต็มยัดดอกมองไม่เห็นกัน
ကျောက်တော့ရဲ့အကြံစီကိုတော့အပြည့်စည်းမခံနိုင်ဘူးဘယင်းမင်းမြတ်နဲ့အပေါင်းပါအားလုံးကိုကျောက်တော့တုတ်တယ်ရမယ်ဒီတဲ့ခိုင်လို့မစင်တော့ဘသူမှမပေါက်ကြသေးနဲ့ကြားရလားအေးပေါက်ကြခဲ့လို့တော့မောင်မင်းတို့အားလုံးကိုကျောက်ကိုယ်တိုင်းတုတ်တယ်မယ်မင်းတော်ပြတ်တိုင်းပါမချုပ်မင်း တိုင်းနိုင်ငံလှည့်လေတဲ့စဆန်ရှင်ပြေကြရပြီသူလူလူတွေရဲ့စတဲ့အခြေအနေတွေသိခဲ့ရမှာမှန်လားပါခေါင်းကြီးတို့ဗျာတိုင်းငံလှည့်လေရမှာဆင်းပြေရှုံးဝင်ပြီတိုင်းသူပြည်သားရဲ့အေးချမ်းသာရလက်ရှိကြောင်းမှာခေါင်းကြီးတို့ဗျာရွှေလန်းရှင်ဗျာကျွန်တော်မျိုးတို့အပြန်ခီးတယ်တခိုးတပြများကြီးတိုက်ခိုက်ခြင်းကိုခံခဲ့ရကြောင်းပါဗျာအလို တယ်လေအတင်ရဲတဲ့တခိုးတမြမှာဟမ်ငါရဲ့ရွှေနန်းတော်အနိမတော်ဒီလိုလှုပ်ရဲတဲ့ဆိုတော့မောင်မင်းတို့အားလုံးသတိထားမှရတော့မယ်မှန်လားပါဘုရားကြောင့်ဘုရားကျွန်တော်မျိုးတရုတ်တင်မှာရွှေနန်းနဲ့စုပန်းစံတော်မူပါဗျာရှင်မင်းကြီးရဲ့သားတော်လေးကိုဖြင့်ချစ်ခင်ကြည်ပြူသောပြည်သူများမှာတောင်းတုံဖြဗျာကြိုဆိုကြပါလေဗျာ อีเยอมโลลาไม่เน็ดเตตอลันรวินตูติชุมะตะเมียเมียกูเสไข่จินผิดไหนจ้องมาพะยาอ๋อนายเยติสึกกูโลซั่วไล่ไปเลยเฮ้ยไอ้ตะโคตะเมียยานนี่กูไหน้นบ่ด้วยสิตติโบบาฤเนี่ยตาတော်ไอ้ชื่อเมนตากูตาวไปไล่มั้ยไม่หนอไม่หนอครับญาติครับ မတ်ချုပ်ကြီးစီကိုကျွန်တော်တို့ဒိဗ္ဗခါးစားဝင်ရောက်ပါမယ်။ဟေးမောင်မင်းကိုခိုင်းစေစရာလေးရှိလို့ဆင့်ခေါ်လိုက်ရတာပါ။မှန်လားပါ။ခိုင်းစေတဲ့တောင်းကိုကျွန်တော်တို့ကြည်ပြောင်းထမ်းဆောင်ပါမယ်။မောင်မင်းဒိဗ္ဗဘယင်းမင်းမြတ်နဲ့မိဖုရားကြီးပွဲတော်တဲတဲ့စားတော်အုပ်ထဲမှာအစိတ်ရှိတဲ့တတိဝလန်ကိုချက်ပြုတ်ပြီးဆက်တာကိုဇတော်ကဲကိုတောင်းဝင်ပြီပါ။အေးသူတို့ကိုဆုတော်လက
ကျွန်တော်မျိုးဆောင်ရပါမယ်။အေးကောင်းပြီမောင်မေ။ငါကိုယ်တော်ထီတန်းရခဲ့ရင်မောင်မင်းကိုစစ်သူကြီးအရာပေးမယ်။ထုတ်ပြန်။ငါကိုယ်တော်ရဲ့တပီးတော်စိုးစံတာနဲ့ဆူလျာရပတ်လက်ထပ်ပေးမယ်ကွ။ကျွန်တော်မျိုးဝမ်းမြလာကြောင်းပါ။အမဲချုပ်ကြီးပေးတဲ့တာဝန်ကိုမဖြစ်ဖြစ်အောင်ခြေပြောင်းထမ်းဆောင်ပါမယ်လို့ဂရုပေးပါတယ်။ကဲ။ မောင်မင်းဒီတာဝန်ကိုအမြန်ဆုံးဆောင်ရစီကွာအမိန်တော်မြတ်တိုင်းပါဒီကဲတော့မပြုတ်ဝင်ကြပါအဘူးတိတ်ပါအတင်ဟာအမတ်ချုပ်မင်းရဲ့အမိန်ကိုဖိစမ်းတာအတင်ရာရန်တင့်လိုက်မယ်အမတ်ချုပ်မင်းရဲ့အမိန်ကိုလည်းအဖိစမ်းရဲပါဘူးတမှုတိတ်ပါကဲတော့ ဘရင်မင်းမြတ်နဲ့မိဖုရားကြီးစားမဲ့စားရခုတ်ထဲမှာအစိတ်ရှိတဲ့တည်တီးဝလံတွေရွေးပြီးကြတာကြပါတယ်တမှုတွေပါအဲ့ဒါအတင်အတွက်စုတော်လက်တော်ဒီတည်င်းကိုရွှေနန်းတော်ကဘရင်နံပေါက်ကြားတယ်ပေါက်ကြားခဲ့လို့ရှင်အတင်တပ်ပြ စိတ်ချပါတမှုတွေပါလုံကျုံစွာထိမ့်ထိမ့်သိမ့်ပါပဲတင်သွားလို့ရတမှုတွေပါအပေသူသောကိစ္စရှိလို့စပူဆောင်ရောက်နေရမှန်လားပါကျွန်တော်မျိုးအမတ်ချုပ်မင်းကစားရုပ်ကဲကို ဘာများလိုအပ်လဲလို့လာရောက်မေးမြန်းခိုင်းလို့ကျွန်တော်မျိုးလာရောက်မေးမြန်းခြင်းဖြစ်ပါတယ်။ကောင်းပါပြီ။ကျွန်တော်မျိုးကိုခွင့်ပြုပေးပါဦး။ကောင်းပါပြီ။
มาแล้วพี่แม่ไม่หนูมือว่ะทีนี้งาโกรธแม่เนี่ยมีพี่อายุ30เนี่ยซาตอกเนี่ยเตเล่อย่าตาทุจาดาโอ้เว้ยหึถ้าเจ้ามองเม็งโกงาโกรธแม่ก็สู้รอละดอมะชิเม็ดดอมเหมือนเจื้อรอจิเม็ดละบาดเลยอิเม็ดเนี่ยซาตอกเยจีนี่หลูซาตอกเปียเมียกู อีตันจักกะวุสุมองมิงอาชิเมนไลกะเนี่ยเจตุรจีมาละบะရှင်เนี่ยจรเราမျိုးအသက်မသေးမချင်းအရှင်မင်းမင်းကြော်တော်ပေါ်မှာကာကွယ်စောက်ရှောက်သွားပါမယ်လို့ဂရိတ္တစာပြုပါတယ်မောင်မင်းဟာကျုပ်ရဲ့ညာလက်ရုံးတစ်စုလို့အာကိုရတဲ့သူရဲကောင်းလို့ကျုပ်တတ်မှတ်လိုက်တယ်မောင်မင်းတနေ့ကျရင်မောင်မင်းဟာကျုပ်ရဲ့သားသမီးဖြစ်အောင်မှာပါလေ ဒီကွယ်ဖကမရိုကြီးမမမကြံဖြစ်နေတဲ့ချိန်မှာသမီးတော်နဲ့ဒူတူမရိုတို့လည်းအတော့ကိုစိတ်ပင်မလူပင်မဖြစ်နေရှာပြီပေါ့နှံလာပါဘာကြီးတော့ဗျာအခုလိုပြည့်စုံခွင့်ရတာဟုတ်ပဲကျင်တဲ့ဝမ်းမြောက်လာပါ ပါရှိတော်မင်းတရားအောင်ခမဲတော်တစ်ဖယ်ပြည့်စုံခွင့်ရရတဲ့အတွက်ကျင်းတဲ့ဝမ်းမြောက်မှုပါရဲ့ခင်ဗျာမှန်ပါရှင်မင်းခင်ဗျာကျွန်တော်မျိုးမှလည်းယခုလိုပြည့်စုံခွင့်ရတဲ့အတွက်ကျင်းတဲ့ဝမ်းမြောက်မှုကြောင်းပါခင်ဗျာသာတုသာတုသာတုမှန်လားပါခင်ဗျာဒါတော့မြတ်မှုကြီးရောင်းရှိလာကြောင်းပါခင်ဗျာအေးအေးအေးတဲ့ တမူကြီးပြဟစီသူအလေဟာငါကိုယ်တော်မြတ်ရဲ့လက်ယုံတစုတစ်ပွဲအာကူရတဲ့တမူကြီးတယောက်ဖြစ်ပြီ။အဲဒါကြောင့်ငါရဲ့သားတော်လေးနန္ဒသူရကိုတက်တက်ကြည့်စုဆုံဆုံပြလိုက်ပါတမူကြီးရဲ့မှန်လားပါထင်းနေရှင်ဗျာကျွန်တော်မျိုးအသက်ရှင်နေတယ်ဗျာဘယင်မင်းမြတ်နဲ့အင်ရှိဆန်ကိုတော်လေးအပါဝင်အောက်ရှိရှင်နဲ့တော့ယူ တသက်လုံးကာကွယ်စောင့်ရှောက်သွားမယ်လို့ဂရိတ္တစာပြုပါတယ်ဗျာ။ကောင်းပါဆရာ။ယုတ်တရဆိုသလိုထင်းနှံရှင်ဗျာနဲ့မိဖုရဲ့ခေါင်းကြီးတို့ကျမ်းမာရေးချို့ရင်းသည့်အတွက်ကျွန်တော်မျိုးအခါစားဝင်ရောက်လာရောက်ကြည့်ရှုကြောင်းပါဗျာ။ဟုတ်ပါရဲ့။ဒါကိုရောမြတ်တို့ဒီညာနဲ့ရောဂါအတူဖြစ်ကြ။ဒါပေမဲ့ငါကိုရောမြတ်ရဲ့ရောဂါဝေဒနာတွေတမူပါမှမဆွေးရင်မှ တိုင်းပြည်ရေးအတွက်ကဦးစားပေးပြီးတောင်းဝတ်တရားတွေဆောင်ရွက်စီမိန်တော်တိုင်းပါဗျာကဲသားတော်လေးကိုဖခင်မဲတော်ကပေးစီရတခုရှိပြီလေဟာရာရေးနွယ်ပါဒါပဲသားတော်သားတော်လေးကိုဖခင်မဲတော်အပ်နေလိုက်တယ်ယော Thank you.
ตมารุยตมูจีที่พยาจีเนี่ยนี่เบียคองจีรู้สวกกัดนี่แหละโยคะกูเนี่ยนะตะนุสันตัดหลุเตียบีอ๋อเบยตูดอโยคะบาเลยตมารุยอืมที่พยาจีมาสวกกัดนี่ล่ะสึกตะมิ้วๆป่าเลยซ้าๆซ้ามีจินน่ะဖြစ်တယ်ตมูจีอ๋อซ้าๆပဲมาอสิทธิ์ရှိတာอสาเสิมีတာဟုတ်လားตมารุย ดำหมู่ได้ป่ะอเปตุดอกิสสาชื่อโหลสะโบซองยောက်เนี่ยมั่นล่ะป่ะကျွန်တော်မျိုးအမတ်ချုပ်မင်းอ่ะစားတော့ကဲဟိုဘာများလိုအပ်လဲလို့လာရောက်မင်းမြန်ခိုင်းလို့ကျွန်တော်မျိုးလာရောက်မင်းမြန်ချင်းဖြစ်ပါတယ်ဟောပါကျွန်တော်မျိုးခွင့်ပြုပါတော့မှာ ကျွန်တော်မျိုးသဘောပေါက်ပါတယ်တမားတို့ကျွန်တော်ကိုတော့ကွင့်ပြပါအောင်တာမူကြီးနဲ့အခြေခံပြောပါလိမ့်တော့မှန်လားမှန်ပါလားမှန်ပါလားရှင်ကျွန်တော်မျိုးဒီဖျားကြီးကိုလုတ်ကြံနေတာဟုတ်ကဲ့
ตั้วอย่างสงสัยกว่าปิ๊บไปတော့ก้าวอีกจําหมู่ก้าวก้าว มันไหนชอบเรียนนะไปเมี้ยเนี่ยไม่เปียกองอยู่ซาตรงไปปวยတော့อุ๊ยแท้มาอะเป็นอสิทธิ์เนี่ยติดๆเหมียวแท้ฉะเปียกดล่ะจนเราไม่ฉะเปียกบ่าวเปียไม่ฉะเปียกบ่าวเนี่ยเล่นเนี่ยบ่ดิเต็มเลยอะเต็มจุ๊ดตัดมาเนาะไม่คุณเราหมู่บ่าตัดหมู่คุณเราหมู่ว่าตัดหมู่จนเราไม่บันไดเปี่ยวขึ้นมามาเนี่ยมันไหนชอบล่ะอะไม่ชอบดีอ่ะไม่เนี่ย แต่มูเดบะไข่ลูกอสิทธิ์เนี่ยตีๆดิโหจนเอาเมียวเช็ดเปี่ยวไปบาเลยเปียเช็ดเปี่ยวไปบาเลยอย่าซวยติมาติมาติเลยบาเปียมาติเลยบาคุณรู้ดอกมูบาเปียติเอามาจุ่มเนี่ยไข่สิล่ะมามามาจุ่มเดอเม้งเนี่ยแต่มูเดบะไข่น่ะบาเปีย ကောင်းဘူးအဲ့ဒီရတာလည်းကြီးလာပါပြီ။ငေါ့ပြားရယ်အဲ့တော့ဒီချင်းတန်းတောင်ဝင်ကိုပြီးတော့ပဲစက်တောင်ယူပါပြီ။ပြီးတော့ကျပ်ပတ်ဆက်လာကြတော့ဟင်ချင်းန်းဆိုတာအတ္တနဲ့သိမ့်ပတ်တဲ့မင်းမော်တယ်များရာဇာပလင်မှာဘယ်တော့မှမတည်မြဲဘူး။ညောမတ္တာ ကျွန်တော်မျိုးကြီးစစ်စစ်ချက်အရာဘုရင်မင်းတရားကြီးအစိတ်မိခြင်းကိုကြီးတော့မတ်ချုံနေလောက်ကြံပူတာဖြစ်ကြောင်းရှုံမှရိုင်းဆိုင်လိုက်တော့မတ်ချုံမယ်ဘုရင်ကဘာလို့ပြ
哎，现在不容易，朋友。不然天边一年没有阳光，你个，干嘛着呢？俺妈着急，快个，六千八片的，知道吗，朋友？明明你也一送，知道吗，朋友？ 跟他的，你家还骗，家也对你比较生气，碰到过不？吃那西瓜的，碰到过鸡不西瓜？家里面，咱家搞不生他的，没对你算西的都不落，土炮，难说俺们西的。慢了吧，爸爷。对的，问咱家搞，你都多他比老比嘛大，奥内没来爽，咱就别打比了。今年我变有奶妈。 大米以前没洗嘛，过年那一过年别让我们爸爸也得，这老多带着这宝贝也记录吧。保温的吧呢，别说的，半夜没热的，尿尿擦的，过电人家，当我牛逼，他吸烟比老逼，再开嘛家里，男人吃饱了。买了吧，爸爷，今年牛肉嘛，过电人家比老人家多，赚钱的，不白吃啊。 爸们拉讲话呗，白爷的，白爷是啊，西边的，赶紧回吧。白爷，古天伢伢，我们农民要上月饼了。那老板，一些人过着的白啊，古天伢伢就那样嘛，不露那个，问出去，今天嘛就在做，谁给我上干饼了嘛？白爷，白爷，一些人过着的三大帝王，西边上月饼。你家俺们就玩的白爷，一个嘛都没地方的。干嘛的，白爷是啊？ 第固定在那，这老多银线上过着来着，不老提也记得，是吧？特别是啊，一提吧嘞。这农民们他们那些上海北头不玩没？搞一个白线，固定人家俱乐部转。啊对啊，所以北大面嘞，现在拿困难把我背下的。别的单位，这种级别的太老麻烦。你都说嘞，银线上过着的呢。 就住，哪都跑哪去吧。你现在过来了不呀？今朝没有了，应该也没脱裤子嘛。高明，今年呢脱裤子走。
จากันมากูเป็นยังจะยาเราไม่สู้ขมีเราไอ้ที่เนี่ยเป็นยาวะเอาไว้เราทำอะไรกูเนี่ยถ้าจะไปเรื่องนั้นไม่เอาทุกอย่างแม่ลูกอยู่ด้วยเลยไว้เราไม่จะรอแม่มาเราก็เลยรับเป็นเสียเลยยังไงเช่นมีแต่มีเงินสนานเนี่ยจะมีมาสนานก็จะได้บาดเนี่ยปีทุยุยุยอาโก้ยงจียาไปยิ้มมีเมียกูมาที่นั่นอยู่แล้วเจอในอ่ำหัวมีโตมาคนละไหนบ่ไม่สิบาทเพียฮัลโหลดีด้วยดอกใส่มาบูบานะเพียจันทร์มีอุตส่าห์เนี่ยเดียกาลาปานอ๋อเอินเชี่ยซานกูรอเลยเนี่ยมีนี่มีนาเลยด้วยบ่าชุยนันเรากูเปลี่ยนเลยยาวเลยจันทร์มีส่งจินไปดอกมูบ่าเลยตะมูลีซียาสิตัวญาณะชินโลมอนมาเนี่ยเอาเนี่ยที่นั่นด้วยอากูอะไรตุเยกองตะอูบาญาณันชีโดปองนมา2รอบกูอัตตะเนชีบีสอกๆไปเกเรเจซูโหเลยเบท้องมามันไม่บาวมินเดียยีเมจ่อกองเยติสสารอกันผิดเดตั่วเจซูติยันมะติ่นดอเจ้ามาเมงกองมินเมตะบาโกกวยสอกๆเชนอาพิงต้ายบีโกกวยสอกๆดาเนอตุดูบาเวเปียตัมมูเยไสดาอมดามาจีเมนล่ะบาเดกูติงไงดาแลอเมียนซงปี้บาสิลุสุตองดอมามาจากันมาปี้ปี้ส่งเนี่ยโกเตญไญดายาชิ่ดออกมาผิดดอมุซู้เหยิ่นดอมมูตินจ้องมาอาลุ่มเหม่อเล่นดอชุ่ยปี้ดอหาบ่เว้ดอจ้องมาเปียเมญีเปียเปียตันเยปี้ยาอะผะเปียกูงาโกรอแม็กกูชอกตินจาซังเปียมันละบาชิ่มเมียต้ายปี้สุบุมูหาตะโคตะญะญาจองคิดดโลเอ็นชี่ซันกูโรลีเนี่ยตะมูยตียะสีดูโรเนี่ยปะตัดณีดูญาจองเลยผิดไหนบาระเปียมันละบาอาชิมินีตะมูจีชอกเด่นดโลฉิ่งๆมาอาชิมินีเยชวนนั้นโรกูไตไข่ปงกันลาไหนจองมาอาชิมินีตะดียาซวยตาริกางากูโรเมี่ยเยทีนางูฉิ่งชอกนี่ตะบะฮะดีนโรกูดิไตท้าโลโรไม่ผิดฉิ่งอูเปียมันล่ะบาเปียไอ้ชี้สันหมองนมะเนี่ยตะมูจีติหะสีดูโจจต้ายปี่สุบุมุริผิดณีติมาไม่เข้าไหนจองเตชาสงสันติ่นจองมาเปียมันล่ะบาเปียต้ายปี่ชุบทวยมุจังไอ้ชี้สันเมนตาเนี่ยตะมูจีติหะสีดูมาตะสากันผิดณีจองมาเปียเฮ้ตอโรเนตะมี้รอดีนโหกะยาซวยตาริเบกะป้ามากากวยเสียไม่รู้อูเฮ้ฮะยาซวยตาโซดายาซวยตาปုံซานอันใต้จิ้นต้องบาเป้เอ้ทีนูบากะนะมาเปียวเนงาโกรอเมี่ยอเม่งหนอฉะเมเม่งหนอบาเปียเฮ้อะถอดโดณีตูเมี่ยไอ้ชิซันโกรอเนี่ยตะมูติยาสีตูโรเยอนวยหม่ำตะเหมะกูณีหยาอะนะชะพวยพั้นซีบีงาโกรอเมี่ยเยชิโรตุ้นซีเปียงาละบาကျွန်တော်မျိုးအရှင်မင်းမြတ်ပြည့်ရတော့တာဝန်ကိုကျေးဇူးသာထမ်းဆောင်ပါမယ်။ကောင်းပြီမောင်မင်းစစ်ဒီအင်အားလို့သလောက်ခေါ်ပြီးအမြန်ဆုံးခရီးထွက်စီမင်းတော်မြတ်တိုင်းပါဗျာ ya le mat thaut do ne tu min ko man la ba ain shi san ko ro le ne
တမူးကြီးတို့ပြတဲ့အသက်ပဲရှိပါဒါပေမဲ့အဘယ်သူသောအကြောင်းကိစ္စကြောင့်ဤနေရာကိုရောက်ရှိနေရမှန်လားပါအိမ်ရှိဆံကိုတော်လေးနဲ့တမူးကြီးတို့ကဖမ်းဆီးခေါ်ဆောင်ဖို့ကျွန်တော်မျိုးကစေလို့လက်ချင်းဖြစ်ပါတယ်သင်ဟာမယုံနဲ့ပေါင်းပြီးငါကိုတော်ဖမ်းဆီးမှာဟုတ်စားမှန်လားပါကျွန်တော်မျိုးနေသူမင်းမှာအမိတော်ကိုမလွန်ဆန်နိုင်ဤကဲ့သို့ပြုလို့ချင်းဖြစ်ပါတယ်ကျွန်တော်မျိုးနေသူမင်းလည်းမင်းကြော်စွာရဲ့အုပ်ချုပ်မှုအောင်မှာမလိုလားပါကျွန်တော်မျိုးပြင်နန်းတွင်းမှာရှိတဲ့မူကြီးမတ်ရတေနာပိအားလုံးကလည်းအိမ်ရှိဆံကိုတော်လေးကိုမျောလင့်စောင့်စားနေကြပါလား။မောင်မင်းနေသူမင်းမှာအပြစ်မရှိပါ။ကိုတော်လေးအတွက်မိတို့ဆောင်ရွက်မလဲဆိုတာကိုတော်လေးဟာရှောက်တယ်စေ။မှန်လားပါ။အိမ်ရှိဆံကိုတော်လေးထီးနှက်ပြန်ရရင်ကျွန်တော်မျိုးနေသူမင်းဆွမ်းဆွမ်းတမန်ဆောင်ရွက်ပါမယ်။ကောင်းပြီမောင်မင်းအတင်ရွှေနန်းတော်ကိုပြန်ပါ။နန်းတွင်းမှာရှိတဲ့စစ်တင်တာပတိချုပ်နဲ့မူကြီးမတ်ရအပေါင်းအတင်စီယုံပါအတင်နေသူမင်းမကိုတော်လေးအတွက်တရင်စကားများကိုစောင့်ခြင်းပြီးတော့ကျွန်ုပ်ထံသို့လာရောက်ပို့ပါအမိတ်တော်မြတ်တိုင်းမှာဤဓာတ်အတွက်ကျွန်ုပ်သစ္စာပြုပါဤဓာတ်ကိုစီရင်ရတဲ့တိုင်းပြည်မင်းကောင်းမင်းမြတ်ပေါ်ထွန်းလာပြီမကောင်းသူပဲကောင်းသူကယ်ရန်သာဖြစ်ပါသည်ဤကိုသိဉ္ဇိုင်းသာစီရင်ပြီးမြောက်တဲ့အခါအိမ်ရှိဆံကိုရောအနှေးဤကျွန်ုပ်၏အသက်ပင်ပေးရမည်ဖြစ်ကြောင်းဒိဋ္ဌံပြုပါဒိဋ္ဌံပြုပါဒိဋ္ဌံပြုပါတုတ်တို့ဘရင်နဲ့ရွာဆန်သွားတော့တုတ်တို့တိုင်းသူပြည်သားတွေမြစ်မုံတောင်းတောင်းလုံးပြိုလဲသွားသူခံစားရတဲ့ရောင်းရဟုတ်ပါဗျာမင်းကောင်းမင်းမြတ်တပါဆုံးရှုံးသွားတာတုတ်တို့တိုင်းပြည်သူပြည်သားတွေတကဒုက္ခမျိုးစုံကြုံတွေ့ရမှာအမှန်ပဲဗျာဟုတ်တယ်ရောင်ရင်အခုပဲကြည်လေလက်ရှိဘရင်မင်းကျော်သွားတိုင်းပြည်လူပြီးတော့ကျုပ်တို့တိုင်းပြည်ကိုပြည့်စည်အောင်လုပ်နေတာရောင်ရင်ဒါပေါ့ဗျာပွဲလန့်လုံးဖြာခဲကျုပ်တို့တိုင်းမှာအခုဆိုရင်အခုဓမြရယ်လဲပေါ်ပါပြီဗျာဟိုအခရယ်လဲတိုးမြေကောက်ခံတော့ကျုပ်တို့တိုင်းပြည်ပြည်သားရဲ့ဆင်းရဲတွင်လည်းလူမှမဟုတ်တော့ဘူးဗျာဟုတ်တယ်ရောင်ရင်ဒါနဲ့ရောင်ရင်အိမ်ရှိဆံကိုတော်လေးနဲ့တက်မူးကြီးတို့လွတ်မြောက်သွားရောင်ရင်သိလားသိတာပါတိတ်တိပါဗျာအိမ်ရှိဆံကိုတော်နဲ့တမူးကြီးတရားစီသူလွတ်မြောက်သွားကျုပ်တို့တော့ဝမ်းသာစရာပြောင်းဒါဘောရောင်ရင်တစ်ချိန်မှာကျုပ်တို့တိုင်းပြည်အတွက်အရှိတမင်းသားလေးကမင်းကောင်းမင်းငယ်ပြားအင်ကန်ဖြစ်မှာဗျာအင်ကန်ဖြစ်မှာတပည့်ဆရာကြီးကိုတင်ဆိုင်ကြောင့်ပြီးမြောက်အောင်မြောင်လုပ်ပြီးတဲ့အတွက်တပည့်ဆရာကြီးချီးကျူးမိရောတပည့်ဆရာကြီးကိုတင်ဆိုင်တာအလုံးစုံပြီးမြောက်အောင်မြင်ပြီလားကိုတင်ဆိုင်တာအလုံးစုံပြီးမြောက်အောင်မြင်သေးပါဘူးတခုခုသာလိုအပ်နေပါသေးတယ်ဘာလိုအပ်နေရလူရဲ့သွေးဖြစ်နေပါလေအဘယ်ကဲတော့ပြုလို့ရပါလဲပြုလို့သူရဲ့သွေးသာဖြစ်ပါလေဟောသဘဲဆရာကြီးကသူ့အတက်နဲ့လေးပြီးတော့ကိုသိန်းချမ်းသာကိုစီရင်လိုက်တာပဲသဘဲဆရာကြီးဒီကလူတွေရောက်တာသုံးသာဘလုံးမမထူရှာပါလားကိုသိန်းဆိုင်တာကရောင်ကြီးတွေဖြာထွက်နေပါလားအမိုင်ရှိရှိ။ဘုဒ္ဓင်းနိုင်တာကတမူးကြီးလက်ထက်ဝင်ရောက်ပါ။အဲ့ဒီဝင်ပြီးအောင်မြင်သွားပါ။ဤသားဟာတမူးကြီးနဲ့ပဲထိုက်တယ်။ငါကတမူးကြီးကိုပြည့်ရတယ်ကို။မှန်လားဗျာရှိစံ။ကျွန်တော်မျိုးစီဤဓာဖြင့်မကောင်းသူပဲကောင်းသူကဲတိုင်းပြည်မှာအများသူငါချစ်ခင်ရိုသေလေးစားခြင်းခံရမင်းတပါပေါ်ထွန်းအောင်ပြုလို့ဆောင်ရွက်သွားမည်ကျွန်ုပ်သစ္စာပြုပါThank you.
ကားတော်တို့လူရှိတဲ့ကိုတင်ញိုင်းသာစီရင်ပြီးပြီဆိုတော့ဘာရတဲ့စေးပါဘီကွယ်မာနာပါပါရတဲ့မင်းတို့မင်းညက်ကိုတုတ်တင်ပြီတိုင်းမီကိုပြန်လဲထူထောင်ဝင်ပြုတော်မူတာဟာရတဲ့မာနာပါပါရတဲ့ကိုတင်ញိုင်းသာမင်းကောင်းမင်းမြတ်ပေါ်ထွန်းရေးအတွက်ဖြစ်ပါသည်ကိုတင်ញိုင်းသာဖြင့်မကောင်းသူပဲကောင်းသူကယ်မီဟုအကျွန်ုပ် သစ္စာပြုခဲ့ပြီဖြစ်ပါသည်။ကောင်းလာပါပြီတခါလို့။ဒါဟာတမိုင်းပေးတာဝန်လို့ဘာရတဲ့ယုံကြည်ပါတယ်။အရှင်ပါရဲ့တေ။တပီးတော်မှာတို့ရှင်နန်းတော်ယူပြန်လဲတည်တာဆောက်ရှောက်သွားပါမယ်လို့ဂတိသစ္စာပြုပါရပါ။တိုင်းမီအတွက်မျှော်လင့်နေတဲ့မင်းကောင်းမင်းမြတ်ရာဇပလင်ပေါ်ရောက်ရှိသောကျိုးသွားသွားပါမယ်လို့တပီးတော်မှာတို့ဂတိပြုပါရဲ့အရှင်ရဲ့တေ။အေးချမ်းမှုကိုလိုလားတဲ့ပြည်သူတွေအတွက
มาลาบาชินีจนเอาမျိုးကြီးရှောက်ပြန်ပြတယ်တော်တော်များများကိုတုတ်တင်ရှင်းလင်းနိုင်မှာတော့냐လဲအရှိတံကိုတော်လေးနဲ့တမူးကြီးတရားစီသူတို့ပေါင်းအောင်နေတော်နေရကိုမတွေးရှိရကြောင်းပါရှင်မင်းကြီးမောင်မင်းရဲ့တင်ရှောက်စကားကိုငါကိုတော့အားရတော့မမို့အဖဲကြောင့်ဆိုတော့တမူးကြီးတရားစီသူကအမျိုးအမြင်အင်မတန်ကြီးတဲ့ပုဂ္ဂိုလ်ဖြစ်တယ်ဒါကြောင့်တနေ့နေ့မှာငါရဲ့ထီးနန်းကို ไอ้ไข่ติ้งใบลามาวูซู้ยิงหลอมูตะกวยเอ้มองเพียงเตียนชอกสกากะงากูรอเยชวยนาตะซูอ้ายารอมงูอะมั่นเมนโลตีนโนอเมียนโกแลชอกตินจาบาโอมะละบาชินเมี้ยตัมมูตีหะสีตูหาอเมียวเมียนแท่แม่ตูมันดอแลกูรอแม่กูชินใหญ่ไหนมุหยาตันจักกะตัมมูไดบะชินิเดอั่ว สู้ใหญ่เสียไม่ชื่อจ้องมาเผียนำมาได้ရှင်เมี้ยชวยนั้นโดไต่ไข่ได้เนี่ยมาลูตูลက်แน่ปี้สู่มาตาไต่ไข่อยู่ยะไหนจ้องมาเผียลูตูลက်แน่ไม่ปี้สู่มาก็อศีเมี้ยอ้าไต่ไข่อยู่ไม่ยะไหนจ้องมาเผียโทษตูเป็นเอชิตันกูรอลีเนี่ยตัดมูยิโรมาถั่วเปี้ยเต้งช่องเนี่ยบาทะเพิ่นลက်แน่อินอ้าลูตูอินอ้าสู่ซ้องหน่ายมีมะหุบบาโทษตั่วจ้องสู้ใหญ่เสียไม่ชื่อบาเผีย ปีโซเวဖြစ်စေကိုရောမြတ်ရဲ့ရွှေစိတ်တော်နှလုံးမွှင်ပြုံးနိုင်တာတော့အမှန်ပဲကွတာတော်နဲ့တမီးတော်မူကြီးမကြီးများယနေ့အချိန်မှစပြီးတော့ရွှေနန်းတော်ကြီးကိုအဆောက်အကျက်တွေကြက်ကြက်မမတ်ချတာခမီးတော်ဗျာလူ့ဘဝကြီးကတင်ခါရတော့ဘယ်ရာအောင်မှအတတ်မှတ်သေးထားရင်ရနိုင်ပါဗျာ นั่นล่ะครับเนี่ยสู้ใหญ่จ้องจ้องหูอ่ะอำนาจยังไม่พบครับเนี่ยตาเราเนี่ยตะมี้เราโยยสิทธิ์ท้าเนี่ยยะคู่อธิเปลี่ยนแล้วหมู่ไม่ใช่ได้บากล่ะฮะแกมูจีมัดจีโลกะเนี่ยซะพี่รอนันดอจีโกอ่ส่องจัดดิปู่หมดชะท่าจ้ะบ่ะอเม่งดอเว้ยอเม่งดอเหมียไหลมาเผีย Thank you.
ဒီနေရာမှာဖြစ်တာလား ချင်းရခါမဆိုင်ဝဲကျုပ်တို့ရွှေနန်းတော်ကိုတခါပြဝင်သိမ့်လိုက်မကောင်းဘူးလားမကောင်းဘူးပါဖြစ်လို့လဲကိုလူသူ့တို့မပွဲပြားနဲ့တွေးချောင်းစီဝဲဖြစ်တော့ကိုချိန်တော့ဆိုတမင်းနေသူမင်းဟာစစ်မဲ့ကြီးရအကြီးကဲဝင်မင်းကိုညှိနိုင်တယ်တမင်းနေသူမင်းဘက်ကအချက်ပြမှာကျုပ်တို့နန်းတော်ဝင်စ ไอ้ขาจ๋าเบี้ยเม้นจ่อซัวโลอภ่เอาเรเล่นตะกูเต็งไปกาวอ่ะตะมึงตุ๊ดตบอบอกว่าตะมึงกูมาตับหูนี่ตะมึงจุ๊ดโตอัจฉะจ๋านี่เชิงขากาวบ่
你们小子这些啥的，记着，咱今后看哪一个，我定将炸了。 古罗面，可米罗也体谅我，但母鸡底下子的呢，哈罗也就当不讲下西格味。印尼哪个呢？咱们一样大样，少小米乌，俺古罗个地地啥地方？对面老表，俺古罗面没那啥么没，你要懂得了，俺现在亚路，俺那是，但母鸡底下子的。 那我你当我呢？ 好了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 ，哈哈哈哈哈哈。
哎，你爸爸，哎呀，你啥了？哎呀，你啥了？哎呀，啥了呀？哎呀，你，路难熬，阿弟嘞，这条路。阿哥，我没有嘞，今天天气吧嘞。啊，你爸爸呀？哎，咱俩就那吧，兄弟。